မြန်မာဘာရှွမ်းနိုင်ငံတကာမြန်မာသတင်းပီရန်နိုင်ရဲ့ဂျွန်လ9ရက်နေ့အထက်မဲ့အစီအစဉ်တွေကိုစတင်နေပါပြီဒီစီဇန်ကတော့တိုင်းသားဒီသားတွေတရားသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာဆန်တော်ချင်းညနေ9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ6မီတာ19.83မီတာဟတ်မှာဖမ်းယူလာထောင်းနေပါတယ်ကျမအားလုံးက ဒီနေ့သတင်းတွေတဲမှာတော့ရှမ်းမြောင်မှာဖြစ်နေတဲ့ကုကန်တက်နယ်စစ်ကောင်စီတက်ဖွဲ့တွေကြားကတိုက်ပွဲတွေအတွင်စစ်ကောင်စီဘက်က20ကြော်တေဆုံးခဲ့ပါတယ်။ကလေးမြို့တောင်ပိုင်းဒေသမှာတော့စစ်ကောင်စီကစစ်ကြောင်းထိုးလာလို့တောင်းနဲ့ခြည်တဲ့ဒေသခံတွေထွက်ပြေးနေရပါတယ်။သတင်းလွှာတွေတဲမှာတော့မိုခါမုံတိုင်းချောင်းရခိုင်မှာဆုံရှုံမှုတွေအပေါ်အေအေကတွက်ချက်ထားတာနဲ့ပတ်သက်တဲ့သတင်းပေးပို့ချက် မူビーနဲ့အတွင်ကြောင်းပြန်ဖြန့်ချိမှဘယ်ဒေတာတွေတဲကျောင်းသားတွေပို့ပြီးတော့များလာကြပါတည်းလဲ။ဘာကြောင့်လဲဆိုတာ ਨੇ ကချင်းပြည်နယ်ချီခွေဒေတာက KEO ထင်းကျုံနယ်မြေဒေတာတွင်းမှာရှိတဲ့မြေရှားသတ္ထုဒူဖို့ရေးမှာဘယ်လိုပြဿနာတွေရှိနေတယ်ဆိုတာကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်သွားမှာပါရှင်။ シャンビメオバンゴカンテダネラショーミュニュネドイマシカンシタネゴカングエムンディアドジャフィプワケレタイプウェトインシカンシベカ20ジョテイソウケレロゴカングメディアエフォビャチェヤティヤバレ ပြခဲ့တဲ့သွန်လာတည့်ရနေ့ကနေ9ရက်နေ့ထိကိုကောင်လို့ရှားဒေတာတွင်စစ်ကောင်စီတတ်နဲ့ကိုကောင်တက်ဖွဲတွေကြာနှစ်ဖက်တိုက်ပွဲတွေမှာပြင်းထန်ခဲ့တယ်လို့အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်ကထိုက်ခိုက်ကြဆုံမှုတွေများပြားခဲ့တာပါ9ရက်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲမှာစစ်ကောင်စီဘက်က၂၀ကျော်တေဆုံပြီးတန်ရန်ရရှိသူအများအပြားရှိတယ်လို့စစ်ကောင်စီထံကနေလည်းလက်နက်ခဲယမ်းတချို့သိမ်းဆည်းရမိခဲ့တယ်လို့ဖော်ပြထားပါတယ်သကိုင်းတိုင်းဒေတာကြီးကလီမျိုးနယ်တောင်ပိုင်းကကြေးရွာတွေမှာမနေ့ကမနေ့ပိုင်းကအဆပြီးတော့ စက်ကောင်စီတက်ကစစ်ကြောင်ထိုးလာတာကြောင့်ဒေသခံတောင်းနဲ့ချီပြီးတော့စစ်ပေးရှောင်နေကြရတယ်လို့စစ်ပေးရှောင်တွေကပြောပါတယ်ကလေးမျိုးပေါ်မှာရှိတဲ့စက်ကောင်စီတက်ဖွဲ့ရီဟာကလေးမျိုးနဲ့တောင်ပိုင်းကဇင်းကလေးနဲ့တာစီရွာတွေတဲကိုဂျွန်လ6ရဲ့နေ့မှာစစ်ကြောင်ထိုးလာပြီးတဲ့နောက်အဲ့ဒီရွာတွေကဒေသခံတွေဟာဘေးလွတ်ရာနေရွာကိုထွက်ပြေးတိမ်းရှောင်နေကြပြီစက်ကောင်စီတက်ဖွဲ့ရီဟာလက်ရှိအချိန်ထိဇင်းကလေးရွာမှာတက်ဆွဲထားတယ်လို့ဒေသခံတွေကပြောပါတယ် ရပြင်ကလေးမျိုးပေါ်ကရှစ်ကောင်စီတက်ဖွဲ့ဝင်တွေဟာလက်လက်ကြီးတွေနဲ့လပစ်ခတ်ခဲ့တာကြောင့်ထိုမရွာကလူနေအိမ်တွေအပေါ်လက်နက်ကြီးသုံးလုံး짜ရောက်ပောက်ွဲခဲ့ပြီးတော့ဒေသခံတွေကရွာထဲမှာမနေရဲကြတော့ပဲဘီလွရာနေရာတွေမှာညတွင်းချင်းထွက်ပြေးတိမ်းရှောင်နေကြရတယ်လို့ထိုမဒေသခံတွေကပြောပါရယ်။အင်အားပြစ်မှုခဆိုင်ကလုံးမုံတိုင်းကြောင်ဒုတိယအများဆုံးဒေတာဖြစ်တဲ့ချင်းပြည့်နယ်မုံတိုင်းဘေးတန်တင့်ပြည်သူတွေထံကိုညီထောက်ပမှုရောက်ရှိတာတွေ ਨੇ ပါနေတဲ့အတွက်ပြည်နယ်ထူထောင်ရေးပိုင်းမှာလည်းအခက်အခဲ ကျုံတွေ့နေရတယ်လို့သိရပါတယ်ရခိုင်ပြည်နယ်ပြည်ရင်ချင်းပြည်နယ်မှာတ희ခိုက်ပြက်စီးမှုအများဆုံးဖြစ်ပေမဲ့နိုင်ငံတကာအဖွဲ့အစည်းတွေဝင်ရောက်ကူညီပေးတာမရှိသေးဘူးလို့လည်းကြားကာလချင်းမျိုးနယ်စုများရေးရာတိုင်းပင်ခံကောင်စီဒုတိယဥက္ကရာဦးပြည်မြင့်ကပြောပါရဲမင်းလ၁၄ရက်နေ့ကတိုက်ခတ်ခဲ့တဲ့မူခါဆိုင်ကလေးလုံမုံတန်းကြောင်ချင်းပြည်နယ်တဝန်းလုံးကပါဒာရီအဆောက်အဦစာတင်ကြောင်စပကြီးအပါဝင်လူနေအိမ်ခြေ၃၀၀၀ကျော်ပြက်စီးခဲ့ပြီးမတူပြီးပလဲဝမင်းတက်နဲ့ကံပလဲမျိုးနယ်တို့တွေမှာတ희ခိုက်မှုအများဆုံးဖြစ်ခဲ့ပါတယ် မတူပီမြုပ်နယ်မှာအင်ချေ1231အိမ်၊မင်းတမ်းမြုပ်မှာ654အိမ်၊ပလဲဝါမြုပ်မှာ400၊ကံပလက်မြုပ်မှာ211အိမ်၊ဟာခါမြုပ်နယ်မှာ305အိမ်၊ဖလမ်မြုပ်နယ်မှာ100၊ဒီတိန်မြုပ်နယ်မှာ52အိမ်နဲ့ထန်တလန်းမြုပ်နယ်မှာ50အိမ်စုစုပေါင်းအင်ချေ1934အိမ်ပြည့်စုံခဲ့ပြီး တွန်းဆမ်မြုပ်နယ်မှာတော့နေအပြည့်စုံရှိကြောင်းကြာကာလချင်းရယာတိုင်းပင်ခံကောင်စီ ICCNCC ရဲ့မေလ23ရက်နေ့ထုတ်ပြန်ချက်အရသိရပါရယ်ဘုကိုးတိုင်းဒေသကြီးကြောက်ကြီးမြို့နယ်နတ်တန်ကွင်းမြို့တွင်တိုက်ပွဲမှာတော့စစ်ကောင်စီတပ်သား၁00ထက်မနည်းတေဆုံခဲ့ပြီးလက်နက်ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရမ PDF ကထုတ်ပြန်ပါတယ် ကြိုနာ၆နှစ်မြနဲ့၄နှစ်အချိန်လောက်ကရေမျိုးသားလွတ်မြောက်ရေးတက်မလို့ KNL နဲ့ PDF ဖူပောင်းတက်ဖွဲ့ရိကနတ်တန်ကွေးနေမြရဲစခန်းကိုဝေရောက်တိုက်ခိုက်ခဲ့ပြေနောက်ရဲနှယောက်ဒိစုံပြီးတိခက်တန်ရရာတွေလဲတွေ့မြင်ခဲ့ရတယ်လို့ဆိုပါရဲအဲ့ဒီဒေတာအတွင်းမှာရှိတဲ့စစ်တောင်းမြကူတတာအနီးမိုင်းဆွဲတိုက်ခိုက်ခံရမှုမလဲစစ်ကောင်စီတပ်သား၅ယောက်သေဆုံးပြီးတော့တကုနိုင်ထိတ်တိုက်ပွဲမှာတော့စစ်ကောင်စီတပ်သား၃ယောက်သေဆုံးသွားခဲ့တယ်လို့ BPDF โยม่ะก็ပြောပါエအခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းဓာတ်ရတွေကိုတင်ဆက်ပြီးသွားမှာပါ ရခိုင်မှာမုံတိုင်းကျောက်ပျက်စီးဆုံးရှုံးမှုဒေါ်လာ1တီဘီလီယံခွဲလောက်ရှိခဲ့ပြီးမုံတိုင်းတင်ရခိုင်ပြည်ပြည်လဲထူထောင်ရေးအတွက်အေအေကအင်ဒိုက်အားတိုင်းလှူဆောင်နေတယ်လို့ဥခိုင်တုခါကပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာကအင်းမြခင်ကသတင်းပေးပို့ထားပါရယ်ရှင်မုံတိုင်းတက်ခဲမုံကြောင့်ရခိုင်ကမြို့နေတွေမှာအင်းရှေစုစုပေါင်း300ကျော်ပျက်စီးသွားပြီးဒေသခံတပ်သားကျော်ထိခိုက်နေတာကြတယ်လို့ ULAE ရဲ့စီးရင်တွေအကြသိရပါရယ် မွန်တန်းကျရခိုင်ပြည်နယ်စစ်တွေကြောက်တော့ရသေတောင်ပောက်တော့မြအူးပုံနာကျွန်းမင်းမြောင်မြေပုံစတဲ့မြို့တွေမှာ60ရာခိုင်နှုန်းအထိနေအီပြည့်စုံမှုတွေရှိခဲ့ပါတယ်။မြို့ပေါ်အတိုင်းအတာနဲ့နေအီအများစုပြည့်ပြင်ပြီးစည်လုံးနေပါရှိပေမဲ့လည်းနေကြီးရွာတွေမှာတော့မပြည့်ပြင်နိုင်သေးပဲရှိနေကြပါသေးတယ်။အဲ့ဒီဒေသတွေမှာ ရခိုင်တတော်အေအေကကြေးရွတရွာကိုတရင်တရင်နှုန်နဲ့ဝင်းရောက်လှောက်ဆောက်ပေးနေမှုတွေရှိတယ်လို့ရခိုင်တတော်အေအေပြောခွင့်ရသူဦးခိုင်ပြုခါကနိုင်ငံရေးသတင်းဌာနကိုပြောပါတယ်။ဒါပေမဲ့အတိအမှန်သိပြီရရရတခုလေးမင်းဆိုင်တဲ့ရန်စတီးကိုငွေရုပ်ယူပြဲလေအဖွဲ့အစည်းကသိခဲ့မှာရန်စစုလေးတရောအကုန်အဲလက်တရဲပိုက်ဆံမျိုးတစ်ခါတည်းဝယ်ပြီးအလုံးအခုရရအင်ဒီကိုရရတိုက်နေကြဒီကိုပြန်တိဘာဘာယန်ဒီကိုပြန်ထောင်းရာတီကိုတန်းချဲလုံးပြန်စတီးကိုတောင်းချဲလုံးနေကြရာစိုင် ဒါအပြင်တောင်တူးလေးတမောက်80ရခိုင်ကုန်းရှိတဲ့ရခိုင်မှာအခုနှစ်စပါးစိုက်ရသည့်အမေစိုက်ပျိုးနိုင်ဖို့ကိုလည်းစီစဉ်ဆောင်ရွက်ပေးနေတယ်လို့ဦးခိုင်သူခကဆက်ပြောပါသေးတယ်။ဟုတ်လားဒီလာကေစပါးစိုက်ရလဲလို့ကောင်းရီးပြီစပါးစိုက်လို့မရလဲဆိုရင်ချမ်းသာလာမင်ိတ်ဒီအာဒီ ဒါကဒုခထူရစီမှာအခက်ခက်ဖြစ်ဖို့ဆောင်းအနည်းဒီသူစပါစရလူရလဲဒီပြက္ခနာမင်းစားမွေးစရခိုင်မခနိုင်စရာတော့လေသမားဒီမျိုးဆိုရတနဲ့မျိုးဖြစ်စေစပါစရလူရလေးဖို့ကောင်းလေဒီ yes စပါစိုက်နိုင်အောင်ကြည့်လေမလို့ဆိုအာလေဖန်စက်ဒီဒခရတဖန်ပြီးအထောက်အပစ္စည်းတွေပျံစံနေလို့လို့လည်းပြန်စံပြန်စံရဖို့ပြန်လဲပြန်စံနေရခိုင်မှာမုံတိုင်းချောက်တည်ဆုံသူ346ဦးရှိခဲ့ပြီးတရားရရှိသူ7ဦးနဲ့ပျောက်ဆုံးနေသူ3ဦးရှိတယ်လို့ဦးခိုင်တုခါကပြောပါရတယ် ဒီစည်းရဲအချက်လက်တွေဟာအလောင်းရရှိထားမှုတွေနဲ့မိသားစုကအတည်ပြုထားတဲ့စီးရင်ဖြစ်ပြီးတော့ ULAEA တပ်ဖွဲ့ဝင်တွေကလက်တွော်ကွင်းစင်ောက်ယူထားတဲ့စီးရင်တွေဖြစ်ပါတယ်။ဒါအပြင်မောခေါမုန်တိုင်းကြောင့်ရခိုင်ပြည်နယ်အတွင်းမှာဘာသာရေးအဆောက်အအုံ1,500ကျော်စာသင်ကျောင်း10,000နီးပါးစီးရင်ုံစေခန့်250ကျော်ပျက်စီးသွားပြီးကျွင်းနွားတည်ဆုံမှုစုစုပေါင်း1,000ကျော်ရှိခဲ့ကာပျက်စီးဆုံးရှုံးမှုတန်ဖိုးဒေါ်လာ1ဘီလီယံခွဲရှိခဲ့တယ်လို့ဥက္ကဋ္ဌဒုက္ခကဆက်ပြောပါတယ်။ ဒေါ်လာကပီလီယံအဆွေခိုးလောက်ပြည့်စီလာရတနာငရုတ်တေချံကိုတိဆောက်ဖို့အတွက်ဒေါ်လာအနည်းဆုံးတပီလီယံလောက်လိုခိုင်ကန်တိဆောက်ဖို့ရခိုင်ပြည်ကမုံတိုင်းသိပ်ပြည်သူတွေကိုတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေကရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAAA ကနေတသိန်းအလှငွေတွေလှူတန်းထားပြီးအဲ့ဒီအလှငွေတွေနဲ့မုံတိုင်းသိပ်ပြည်သူတွေကိုအရေးပေါ်စားနေရိတ်ခါရင်းနဲ့အမိုးကာတွေထောက်ပံ့ပေးဖို့နဲ့လုံဆောင်နေရဲလို့ဆိုပါတယ် စေအချ <altro> ုပ်ကြီးကြည်ညာခံထားရရေးမြို့နယ်အတွင်းကအလေတန်းအထက်တန်းចောင်းသားအများစုဟာအခုပညာသင်နစ်မှာလေတခြားမျိုးပေါ်ចောင်းတွေကိုပြောင်းရွှေ့ပညာသင်ယူကြသူတွေများလာနေစေဖြစ်တယ်လို့ဆိုပါတယ်တဖက်မှာလေចောင်းတက်တဲ့ចောင်းသားဥယျပြန်ပြီးတော့များပြားလာနေပါတယ်ဒီကြောင့်အသေးစိတ်ကိုတော့မိဒေစီကအဆူစည်းထားပါတယ်အနာတိုင်းပြီးချိန်မှာစပြီးရေးမြို့ပေါ်ចောင်းတွေသွင်းဆရာဆရာမဥယျအင်အားမမျှတာ သေးတာသွင်းတိုက်ပွဲတွေကြောက်လုံချုံရေးစိုးရိမ်နေရတာလက်ရှိနိုင်ငံရဲ့အခြေအနေတွေကြောက်မိမိသေးတာသွင်းနေထိုင်မှုအဆင်မပြေတာတွေကြောက်ပြောင်းရွှေ့ဖို့စွန့်ပြစ်လိုက်တာဖြစ်တယ်လို့ရေးမြုပ်ပေါ်ကြောင်းတာမိပါသူကဆိုပါတယ်အမှန်တကယ်တော့တော့တော့ဆောက်ဆောက်မှလာအမှန်တကယ်ကတော့လေမနစ်ကလေးကမွန်မရိုင်းမှာထားထားတယ်ဆိုတော့ဒီနေ့လဲအဲ့ဒီမှာပဲထားရတယ်မနစ်ကသာဒီနေ့လောက်မှလာဝကရုံဖြစ်ခတ်မှုဖြစ်ပြီးကလေးကအာလုံက လာနေတဲ့အရလေအနောက်ပိုင်းတက်နိုင်တဲ့မိဘတွေကအများကြီးပြောင်းလိုက်တယ်မနစ်ကပြောင်းလိုက်တဲ့ចောင်းသားတွေလည်းဒီနေ့မှလဲအလိုပဲဆက်နေကြရဗောဒါပေမဲ့ចောင်းသားမိဘတွေအနေနဲ့စစ်အာဏာရှင်စနစ်ကိုမလိုလားကြပြီမဲ့ကလေးတွေရဲ့ပညာရေးနှစ်နာဆုံးရှုံးမှကိုဆိုရင်တောင်မှအခုပညာသင်နှစ်မှာចောင်းပြန်ထားတာများတယ်လို့သူမှကစပြောပါဗါတယ်ရိုးပေါ်ចောင်းပြလာသူအများစုကတော့ရေးမြွနယ်ကဖြစ်ပြီးစက်မြောနယ်တမစက်ဘက်ကလည်း လာရသူများပြားလျက်ရှိတယ်လို့မော်လယာမျိုးပေါ်ပေါ်တာဆောင်စရသူကဆိုပါတယ်။အော်မဟုတ်ဘူးဒီကလိုက်တော့နိးါတော့ဒီအခုချိန်မှာခြုံပြီးပြောရမယ်ဆိုရင်ပေါ်တာဆောင်ပဲပို့ထားတာများလားတော့မွေးအကောင်ချက်ခဏနေနဲ့မိဘအမျိုးဆိုကတော့မြို့ပေါ်ပေါ်တာဆောင်တွေမှာပဲထားကြတာဒီတခုတည်းမှဟုတ်ဘူးတံပြူစရသူပဲလက်လာတယ်။တပိမရေးတဲ့အပြောရရင်အရင်နှစ်တွေတည်းပုံများတော့ဘူးမဟုတ်ဘူးဒီကလိုက်တော့လို့လည်းသိ ဝါစားအောင်များစုမှာတော့မြို့ပေါ်ကျောင်းတွေနဲ့သွဲပြီးသင်ကြရေးစာတော့ရေးမြေသားရေးကအစစီစဉ်ပေးတာကြောင့်နောက်ပိုင်း grade 4 grade 5မှာစပြီး border sound ထားလာကြတော့သူကစပြသွားတယ်။ရေမြွနယ်သွင်းပြီးခဲ့တဲ့အစားတဲ့နှစ်မှာရေလနဲ့က ਾਇ ဖွဲမှာစစ်ကောင်စီထောက်တိုင်းတွေကိုကျင့်လစ်မယ်လို့ထောက်ပြတာ။ကျောင်းရှိအပ်သွင်းဖြစ်ခတ်မှုဖြစ်တာ။ကျောင်းဝင်သွင်းမိုင်းထောင်ဖောက်ခွဲတာ။ကျောင်းဆောင်မီလောင်တာစတဲ့ဖြစ်စဉ်တွေဖြစ်ခဲ့တယ်လို့သိရပါ ဒါပ e ေမ <Elliot> <cu> ဲ့ပြီးခဲ့တဲ့ဆွန်လတရက်နေ့မှာဆက်တင်ဖွေလက်ခဲ့တဲ့2020-2024ပြည် ायती နဲ့အတွက်စတင်ကြောင်းအားလုံးဖွေလက်နိုင်ခဲ့တယ်လို့သိရပါပါတယ်။ဝန်မီနယ်သွင်းမှာတော့အထက်တန်းအလယ်တန်းမူလတန်းကျောင်းတွေပြင်ဖုန်းတော်ကြီးကျောင်းကိုးပိုင်ကျောင်းတွေပါဝင်ကျောင်းပေါင်း1500လောက်ရှိပြီးအခုပြည် ायती နဲ့မှာကျောင်းတက်ရောက်သူပိုများလာကြတယ်သိရပါရဲ့ရှင်။ ကချင်ပ <music> ြည်နယ်ချီဖွေမြို့နယ်ဖရက်ကျေးရွာရဲ့ရွာネイနေတဲ့အထီးမြေရှားတတုဖို့လာတာကိုဒေတာကန်တွေကကန့်ကွက်နေတဲ့ကြားက KIO ဟာဆက်ပြီးတော့တုဖို့ဖို့ပြင်ဆင်နေတယ်လို့ဖရက်ဒေတာကန်တွေကပြောပါတယ်ဒီကြောင့်အသေးစိတ်ကိုတော့ဇမီကတင်ပြပေးဖို့ထားပါရစေဖရက်ကျေးရွာဒီမှာရှိတဲ့တောင်ကြောတချက်မှာကေရော်အစိုးရရဲ့ခွင့်ပြုချက်နဲ့ဝါစီပွဲလုံးငန်းရှင်တို့ကပြည်ကလေးနစ်ကနေစပြီးမြေရှားတုဖို့လာခေရာကနေဒီနှစ်ထဲမှာတော့ ဘိရယွာရဲ့ရွာမြေအတွင်းထိပ်တူဖို့ဝင်ရောက်လာတဲ့အတွက်ဒိရခဏီကကန့်ကွက်နေရလို့ဆိုပါရယ်ဒိရခဏီရဲ့အနေနဲ့ရွာနေမြေထိပ်ကိုမျိုးရှာတူဖို့လာတာကိုသက်ဆိုင်ရာကြည့်ရော်အစိုးရစီမှစာတင်ပြီးကန့်ကွက်တာတွေရှေ့ခဲ့တယ်လို့မတ်စလ30နှစ်ကလည်းမျိုးရှာတူဖို့တဲ့လုံငန်းမှာဦးဆောင်နေတဲ့သူတွေနဲ့တွေ့ဆုံညှိနှိုင်းခဲ့ကြပဲမဲ့လို့ के ओ ဘက်ကတော့ဘ ਹੁ အဆိုးရရအမိတ်ဖြစ်တာကြောင့်စက်ပြီဒူးဖို့ပျင်စင်းနေပြီဖြစ်ကြောင်းတိရခဏတွေကိုတုံပြန်ခဲ့တယ်လို့ဆိုပါရယ်တိရခဏတွေရအတန်ကိုတော့လုံခြုံရေးအရခအန်ဂျီသတင်းဌာနကကြိုစားဖတ်ပေးထားပါတယ်သူကဂျေးရွာအနီးပတ်ဝန်းကျင်တစ်လျှောက်ကအလုံးဒူးဖို့ပြီးသွားပြီဟုတ်တယ်အခုကဂျေးရွာအထက်ဘက်ကမတူးသေးတာအဲရွာပင်ဘက်ကတူးပြီးရွာထဲရီစည်းဝတ်နေတဲ့ဘက်မျက်နှာမှုဒူးဖို့လာလို့ရွာသားတွေကမတူးဖို့ဘူးပြောနေကြတာဟုတ်တယ် ဝတ်ဗကလုပ်ငန်းရှင်တွေကမြေရှားတူဖို့ဆောင်ကိုလာဆောင်နေကြတာတနေ့လောက်တောင်ရှိပြီ ဘိရိတ်ကျေးရွာနီမှာမြေရှားတူးဖော်မှုကိုကယကစိုးရနဲ့ဝစီပွားရေးလုပ်ငန်းရှင်များပူးပေါင်းပြီးတူးဖော်နေတာဖြစ်ပြီးတော့ဒီနှစ်မေလနောက်ဆုံးပတ်ကနေစပြီးရွာအဝင်တလျှောက်နေရာတွေမှာတူးဖော်လာရကနေလက်ရှိချိန်မှာတော့ရွာသေးသည့်တူးဖော်ဖို့ပြင်ဆင်နေပြီလို့ဒေတာခဏွေကဆိုပါတယ်။ဖိရိတ်ဒေတာခဏွေဟာမြေရှားတူးဖော်မှုမှာအသုံးပြုတဲ့အက်ဆစ်ဓာတ်တို့ဆေးဝါးတွေကြောင့်မို့ဖြစ်ပေါ်လာနိုင်တဲ့တဘာပဝင်ကျင်ချိခိုက်ပြက်စီးမှုဒေတာတွင်စိုက်ပြိုးရေးမွေးမြူရေးအပြင်အနာကကလေးငယ်တွေအတွက်ကျုံတွေ့လာနိုင်တဲ့လူအရေး ချိ kait la ma ko so yin da chaung kan kwet ne chin phit de lo so ba de phrey je ywa ha ta phwe myo ka ni te yet cha aw twa ya de niya ma shi pi do tyoe phone line da ya shi de ni mi phit ba de da a pyin phrey ywa ha pawar myo ye a she bet ka ai tat maha khon ti ta au chou ni mi phit pi myin sha tu phaw mu ko le ka ai wa so ya ka tu phaw ni da lo so ba de အလာတူပောင်းဝကန်ဖာချက်ွေဒေတာမှာလဲစစ်တက်လက်အောက်ခံနေချားစောင့်တက်တွေကစီမေကမေမျိုးရှာတူဖို့နေတာနှစ်ပောင်းရှစ်နှစ်ထက်မနည်းရှိလာပြီဖြစ်တယ်လို့ဒေတာခံရဘက်ကလဲဆက်တက်ကံကွက်နေစေဖြစ်ပါတယ်ဒေတာခံရပြောတာကတော့မျိုးရှာတူဖို့မှုကိုလောက်ကင်နေသူတွေဟာလက်နက်င်ထားတဲ့သူတွေဖြစ်တာကြောင့်ကံကွက်ဖို့မလွယ်တာကြောင့်ချက်ွေဒေတာခံသူဦးက KNG ကိုခုလိုပြောပါဗျာ ခရဲကြားခရဲ၎င်းလည်းခေါင်းနေကြမှာသားခရဲ၎င်းလည်းမတတ်ကိုထူတော့ဖရဲချေရမှာကနနည်းတော့ရှိလာပြီးမြေရှားတူဖို့နေလာအရင်ကတော့ပြည်သူစစ်ရဲ့နေချာဆောင်တွေခြွေနဲ့ပေါင်ွာသေးတာတွေမှာတူးနေတော့ကိုကံကွက်တဲ့လုပ်ငန်းတွေအချင်းချင်းပြုလုပ်ကြတယ်အဲဒါရောက GI ဘက်ကမတူသေးဘူးဘသူကိုတွားကံကွက်တွားပြောဖို့ကလည်းအလုံးကလက်နက်ကိုင်းပြီးတူးနေကြတာဆိုတော့တော်တော်ခက်တယ်အချင်းပြည်နယ်မှာမြေရှားတူဖို့မှုလုပ်ငန်းကိုနေချာဆောင်ပြည်သူစစ်အုပ်ချုပ် nimi ဖြစ်တဲ့ ကျွေမျိုးနဲ့ပေါဘာမျိုးအပြင် KIO KAY သင်းချုပ်နေပြီဖြစ်တဲ့မဲကြရမန်စီအထစ်ကျပြတ်လာခဲ့ပြီဖြစ်ပါတယ်။ ISP မြန်မာရဲ့ထုတ်ပြန်ချက်အရပြီးခဲ့တဲ့တစ်နှစ်တာအတွင်းတရုတ်နိုင်ငံကအပေါက်ခွန်အတွက်အုပ်ချုပ်မှုအန္တရာယ်အဖွက်ကထုတ်ပြန်ချက်အရမြန်မာနိုင်ငံကနေတရုတ်ကိုတင်ပို့တဲ့မြေရှားသတ္တုတင်ပို့မှုပမာဏဟာအမေရိကန်ဒေါ်လာတန်600ချီရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။